ကျောင်းထဲမှာရမယ်။အိုကေတဲ့ကောင်တွေကူတော့ယူဖင်သေးလို့သွားတယ်။စိတ်တည်းရှိတဲ့တိုင်းပဲဒီတစ်ချက်နဲ့နည်းနည်းလေးဆွမ်းမယ်။အာနာနဲ့ပတ်ဆန်ရှိလိုက်ဖြည့်ဖြည့်ပြီးပြတယ်။ဇာရီကိုလည်းမြဲတက်ကြည့်ရတယ်။တေးစီဘလူးစီခံရရဲ့လူပွဲစည်းရဲမှာလူစီဘလူးစီမရှိတဲ့လူတွေကများတယ်။ဒူးဆိုပေါင်တော့ရဲ့မြင်တတ်တဲ့အမြင်နဲ့နှီးစက်ရဲ့ကောက်ဆွဲထဲကြတဲ့ပါတီအောက်ဖဲက
ုံးခိုင်းနေအမေကိုလည်းအားရပါနာနေ sorry mom မင်းတို့ရဲ့ပုံစံကွဲသေးကလို့မဟုတ်တော့မင်းတို့လည်းပုံစံမထွက်တခါလေးမှမင်းတို့ရဲ့ပုံစံပြက်တွေနဲ့ပြောတဲ့စကားတွေကယုံရံခံနေတော့ပြည်သူတွေချွေးနေစားတွေကုန်အထွက်ရိုက်ပြေးပလိုက်မယ်နော်အုံးနှစ်ချက်ဟာခေါ်ကပြင်းပြင်းနဲ့နဲ့နဲ့လာနေရတာမုန်းချက်ပြီးတက်တယ်ဒီလိုခစ်ကနာရဲ့တက်တဲ့ကြကကလေးတွေဘွားဘုံဖို့ချွေးနေမှာပုံနေရလူငယ်တွေတက်တွေကစီးရီချာအချိန်ကလူတန်းစားတွေတွင်းနေမျက်နေရတဲ့ခင်နေထားမှလစ်နေတယ်ဘွားမွေးတော်တဲ့နာကတခုကိုရှောင်နေတဲ့ချိန်မှာနေရာပြတ်မှာချောက်ပြီးတော့ကောင်းနေတဲ့ကောင်တွေကဒီနိုင်ငံချိန်သာအကုန်လုံးကလိုင်းထုတ်ရမယ်ချိန်သာတော်လေးဗန်းပြပြီးကိုကျိုးရှာသွားတယ်မင်းလိုများကိုလည်းရေဆုံးရေဆုံးပွေရှာမှတ်ထားတဲ့မင်းတို့နဲ့ရှင်းရမယ်ပေါင်ထားအလို့မသာအချို့တွေကမြေပြင်အကြောင်းကိုမသိဘဲနဲ့ဝေးရောက်အားချောင်းနေ Facebook ပေါ်ကတန်ရှင်းကိုစာလောင်နေအချို့ကပါကောင်ညာကောင်တွေအချို့ကတော်လန်ရေးကိုပျော်စံတွေးနေမတာကောင်နေ First Fight People